ဒီနေ့ကျင်းပတဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီတည်ထောင်ခြင်း36နှစ်ပြည့်အထိမ်းအခမ်းအနားကိုတက်ရောက်လာတဲ့မျိုးသားညီညွတ်ရေးအစိုးရနိုင်ငံတော်ယာယီသမ္မတကြီးပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီဥက္ကဋ္ဌနဲ့တကွာအစိုးရဖွဲ့ဝင်ဝင်ကြီးများဒုတိယဝင်ကြီးများတိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့များမှအကောင်းဆုံးကြီးများအမျိုးသားဒီမိုကရေစီဒီဖွဲ့ချုပ်ပါတီပါတီဝင်များနဲ့ဆက်အာဏာရှင်ဆန့်ကျင်တော်လှန်နေတဲ့နိုင်ငံရေးပါတီများမှပါတီဝင်များတော်လှန်ပြည်သူများအခမ်းအနားကိုတက်ရောက်လာတဲ့ဧည့်သည်တော်များအားလုံးစိတ်ချမ်းသာကိုယ်ကျန်းမာရှိပြီးဘေးကင်းလုံခြုံကြပါစေလို့ဆုမွန်ကောင်းတောင်းရင်နှုတ်ဆက်အပ်ပါတယ်။ဒီဆက်ထဲမှာပဲဒီစဲဥပဒေများပင်မိသည့်ကျင့်ဝတ်ကိုများလေးစားလိုက်နာမှုမရှိဘဲမတရားဖန်ဆီးခံထားရတဲ့လူလူဘောင်းဆောင်ဖြစ်တဲ့အဖွဲ့ချုပ်ဥပဒေနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော်ဆန်းသူကြီးနဲ့နိုင်ငံတော်သမ္မတကြီးဦးမြင့်ပါဝင်ပါတီဝင်များအားလုံးနဲ့ပါတီဝင်များမတရားဖြင့်ဖန်ဆီးခြင်းချခံရတဲ့ပြည်သူများအားလုံးနဲ့ဘေးကင်းလုံခြုံစွာဖြင့်အမြန်ဆုံးလွတ်မြောက်နိုင်ပါစေကြောင်းမေတ္တာပို့သဆုတောင်းအပ်ပါတယ်တပါတီအာဏာရှင်စနစ်ကိုဆန့်ကျင်ဖြုတ်ချခဲ့တဲ့သမိုင်းဝင်ရှစ်လေးလုံးဒီမိုကရေစီအရေးတော်ပုံကြီးအတွက်မှာပြည်သူလူထုတရားလုံးရဲ့စံတန်းအနေကြီးမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကိုဖွဲ့စည်းတည်ထောင်ခဲ့ကြတာ36နှစ်ပြည့်ပြောက်ခဲ့ပြီဖြစ်ပါတယ်ပါတီစတင်တည်ဆောင်ခြင်းကလေးကပြည်သူတို့ရဲ့စံတန်းနဲ့ကိုက်ညီပြီးအခြေခံလူ့ခွင့်ရေးများကိုပေါ်ဆောင်နိုင်ဖို့အခြေခံလူ့ခွင့်ရေးများကိုအာဏာခံနိုင်ဖို့စစ်မှန်တဲ့ဒီမိုကရေစီနိုင်ငံတော်ပေါ်ပေါက်လာနိုင်စေဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့36နှစ်လုံးလုံးအဆက်ဆက်သောအာဏာရှင်တို့ရဲ့ဖိနှိပ်မှုတွေကိုကြံ့ကြံ့ခံပြီးပြည်သူများရှေ့ကမမမမရက်တည်လာခဲ့တာဘုဒ္ဓတော်လိုက်ငြူတော်လိုက်ကာလအတည်ပဲဖြစ်ပါတယ်ဒီလိုမျိုးအာဏာရှင်ဆန့်ကျင်ရေးအတွက်တိုက်ပွဲဝင်ခဲ့ကြတဲ့အချိန်တိုင်းပြည်သူများနဲ့တရားရဲရက်တည်ခဲ့ပြီးကြိုးပမ်းနေကြကြတာကြောင့်မို့လဲဆရာတော်ရှင်တို့ရဲ့ဤမျိုးစုံနဲ့ပြစ်မှတ်ထားတိုက်ခိုက်ချင်းမှုချင်းကိုခံခဲ့ရပြီးဒီနေ့အချိန်ထိလဲခံနေရစေဖြစ်ပါတယ်ဒါပေမဲ့လည်းအဖွဲ့ချုပ်ကဒေါ်ဆန်းစုကြည်နဲ့တကွပါတွင်ခေါင်းဆောင်များရဲ့ခိုင်မာတဲ့တန်ဒိဋ္ဌံစိတ်တက်ထက်မြက်တဲ့ဥဆောင်မှုနိုင်ငံတော်နဲ့တိုင်းရင်းသားပြည်သူလူထုအတွက်ရိုးသားဖြောက်မှတ်တဲ့ရည်ရွယ်ချက်တို့နဲ့မဆုတ်မနစ်ကြိုးပမ်းနေမှုတို့ကြောင့်အခက်အခဲများကြားကပဲရွေးကောက်ပွဲဆက်ဆက်မှာဒီနိုင်ငံလုံးချီတိုင်းရင်းသားပြည်သူတို့ရဲ့ယုံကြည်ထောက်ခံမှုတွေရရှိခဲ့တာလည်းဖြစ်ပါတယ်ပြည်သူတွေရဲ့ယုံကြည်မှုတွေနဲ့အညီမျိုးသားဒီမိုကရေစီချုပ်ပါတီအနေနဲ့လည်းအကန့်အသတ်နဲ့တာဝန်ယူခဲ့တဲ့အချိန်မှာပြည်သူများအတွက်ကြိုးစားဆောင်ရွက်ခဲ့မှုတွေအတွက်လည်းပြည်သူများပူဇော်အောင်မေတ္တရာသူကျေးဇူးတင်ပါကြောင်းဒီနေရာကနေလည်းပြောကြားလိုပါတယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီအနေနဲ့2020ရွေးကောက်ပွဲကတဆင့်ပြည်သူများယုံကြည်စွာအနှင်းလိုက်တဲ့တာဝန်ကိုဆက်လက်ထမ်းဆောင်နေဖို့ကြိုးစားပြင်ဆင်ခဲ့ပေမဲ့ဦးဂျိုးစီဘော့ကပဲဥထိပ်ပန်ဆင်ခဲ့တဲ့စစ်ကောင်းဆောင်အချို့ပြည်သူဆန္ဒကိုမျက်ကွယ်ပြုပြီးအာဏာလုယူခဲ့တာကြောင့်ဒီ၄နှစ်နေပါကာလအတွင်းမှာတိုင်းပြည်ဟာနိုင်ငံရေးစီးပွားရေးလူမှုရေးနိုင်ငံခြားရေးကဏ္ဍပေါင်းစုံမှာအဆုံးစွန်အထိထိုးစင်းသွားခဲ့ကြတာကိုစိတ်မဆင်စိတ်မကောင်းဝယ်ဟာတွေ့မြင်ကြရပါတယ်ဒီနဲ့ပုံပုံဆိုးတာကတော့ကျွန်တော်ပြည်သူတွေရဲ့အစာထိုးမရနိုင်တဲ့ဘဝတွေအသက်တွေပဲဖြစ်ပါတယ်အတ္တကြီးမန်းလို့ရလူစုရဲ့မဆင်မခြင်းလောက်ရတူကြောင့်တိုင်းပြည်ဟာခက်ခဲတဲ့ကြက်တဲတဲ့သိုးဝလုံးတဲ့အခြေအနေတွေကိုရင်ဆိုင်နေကြရတာဖြစ်ပါတယ်ဒီတော့လဲကျွန်တော်အလုံးစုစုစည်းစည်းနဲ့အာဏာရှင်အမြင့်ဖြတ်ရေးဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ထောင်နိုင်ရုပ်တို့တွေအတူတူကတိုက်ပွဲဝင်လာခဲ့ကြတာလူဦးတော်လှန်ရေးလင်းနေဒီပါကာလတဲ့ရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီຫນွေဥတော်လိုင်းမှာဆိုရင်လဲအမျိုးသားဒီမိုဒီအဖွဲ့ချုပ်ပါတီခေါင်းဆောင်တွေကစလို့ပါတီဝင်သီးသီးဟာကြာရတောင်းဝန်ကြာရကန္တာကနေအတူပါဝင်တိုက်ပွဲနေကြတာတွေ့ရတဲ့အတွက်ပါတီဝင်တူးလည်းဖြစ်တဲ့ကျွန်တော်အနေနဲ့သူပဲဘုံယူရကြောင်းပြောကြားလိုပါတယ်အဖွဲ့ချုပ်ပါဝင်ပါတီဝင်တူးဖြစ်ပြီးတော်လိုင်းရဲ့လိုအပ်ချက်အရာအမျိုးသားညီညွတ်ရေးဆိုရဲဝင်ကြုတ်တော်ဝင်ကိုယူထားခဲ့ရတဲ့ကျွန်တော်အနေနဲ့လည်းပေါင်းစွာယုံကြည်တာကတော့ကျွန်တော်တို့အားလုံးဟာဒီတော်လှန်ရေးမှာစိတ်ရောကိုယ်ပါပါဝင်တိုက်ပွဲဝင်နေကြတဲ့တခုတည်းသောယုံကြည်ချက်ဟာကျွန်တော်နိုင်ငံကိုဖွံ့ဖြိုးတိုးတက်ပြီးအေးချမ်းသာတဲ့နိုင်ငံဖြစ်
mean do it in jarret, say Santa Yinkane. Madia Muji will like by Timini Nanze, the Mabu Mianure, say that you jaw. The niche in tea, a cacare jaga, yes, sign, type boy winnie jarra, chitelu, also a yogi barre. Dajo, the niche in Camaro, yogi yet to jarret, General Tolay in Azuria, General Gordian jarret, Lambo, to do a poppy, show line jarra left your barre. A mule that you knew is so. And in Nele, so a dower, you know, so little goes up you go, on the Ninele, little dower. You that the movie chop, quite your party in Nele, party dower. A cha chado, Dolay and Azubin, and in Nele, Saya Dowan, Vivi would you be, O Dowan, Buji Pioza, Lonely Joe, Lenin Niva, Chatan, Lagay Jarret, Dolay to left the party. General Chatan Gajarret, Tigala, who Janji, General Belanti. Josan and get Jabless Surau, Bonsa, Dumian and Jama Chibare. Davinet, Dede Bumu, Susi, Bumu Ato Jabi, Yang Nani, the Silsu, a bee day, Chu Le Chane Bubaro, Jonoro Bumu, Josa Jaya Oma, Chibare. Dajau, Nigonjo Ninero, a muda dimu, see Pujo party in Inele, Kesse, Kaimare, Yungi Jet Unit, Say Anashi and Sesago, take boy win, get a die. A good new donor in Malay, a chamber so soon, a bead and jazz on duty, a twin Ubiomi Galago, Yoshi B, the Amia Damu, Sharpu Nainetti, Dolay Azu Diri Bawe, Pizu Ludu Dia Lune, Sele, Juba, Type Boy Winja, Omesurago, a Piwa Yuji Bajon Pio Jay, Nigon Chobare, Alo Jesu Domare.